င်္ဂလာဘာကောင်းမြတ်ထုံးလို့ခေါ်ပါတယ်ကျွန်တော်တို့ဒီစကိုင်းချင်းပေါ့နော်ကျွန်တော်တို့ဒီ society မှာရပ်တည်နေသူတွေအတွက်လိုအပ်တဲ့ဟာကိုပြောပြတဲ့ခါမှာဒီအရေးကြီးတဲ့တစ်ခုကဒီအမှန်ဒီကျွန်တော်တို့ချောင်းနဲ့မတူတော့ဆိုချောင်းမှာအမှန်ဆိုတာရှိတာဆိုတော့လေမကျွန်တော်တို့ဒီစကိုင်းချင်း society မှာရပ်တည်လို့မယ်ဆိုရင်အမှန်ဆိုတာတစ်ခုတည်းမဟုတ်တော့အမှန်လေးအများကြီးရှိလာပြီအမှန်လေးအများကြီးတဲ့ကမှာအမှန်အများကြီးတော့တခုပေါ့နော်ဒါပါရွေးရတော့မယ်ဆိုတာမျိုးရှိလာပါဆိုတော့လေအကောင်းဆုံးကဒီတစ်ခေါက်အချိန်တွေအကောင်းဆုံးကဘာလဲအဲ့ဒါကိုရွေးချယ်ရမယ်ဆိုတော့ဒီရွေးချယ်မှုအတွက်က responsibility တွေရှိလာမယ်ပေါ့နော်ဆိုတဲ့အခါမှာဒီများသောအားဖြင့်ပထမဆုံးအနေနဲ့ဒီ society ကိုရောက်လာတဲ့သူတယောက်အနေနဲ့ဆိုအဲ့ဒီမှာ shock ဖြစ်တာပေါ့နော်အမှန်ဆိုတာကသူကမှန်တယ်လို့ထင်နေဆိုပေမဲ့တကယ်တမ်းကအဲ့ဒီမှန်တဲ့ဟာကမှန်တော့မှန်တယ်ဆိုပေမဲ့ဒီတစ်ခေါက် project မှာမရွေးချယ်တာဘူးဒီခေါက်အလုပ်မှာမတင်တော့တာလို့ပေါ့ရှိလာတဲ့အခါမှာဒီ emotional ရမှာဖြစ်နေတာပဲဖြစ်တတ်တယ်ပေါ့နော် shock ဖြစ်တယ်